ရှိဦးသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့တော့ဇာလံ129နဲ့128ကိုအခြေခံပြီးတော့မှနာခံခြင်းမင်္ဂလာဆိုတဲ့ကောင်းစဉ်လေးနဲ့ဝင်နှပ်တော့မှာဖြစ်ပါတယ်ဇာလံ129ကိုအရင်ဖတ်ပါမယ်စာပိုက်တစ်မှာဗာပြောလဲဆိုရင်ထာဝရဘုရားသည်အိမ်ကိုစောက်တော်မူမူလျင်စောက်တော်သူသည်သူတို့သည်အချီးနှီးလှုပ်ဆောင်ကြ၏ထာဝရဘုရားသည်မြို့ကိုစောက်တော်မူမူလျင်ကင်းဆောင်တို့သည်အချီးနှီးဆောင်ကြ၏ဒီလိုပြောတာတွေ့ရတယ်နော်အခုဆက်ဖတ်မယ်ဆိုတော့စောစောထလျက်ညနေသည့်တိုင်အောင်မအိပ်ပဲနေလျက်ပင်မန်းစွာအစာစားလျက်နေတော်လဲအကျိုးမရှိအိပ်ပျော်ရသောအခွင့်ကိုချစ်တော်မူသောသူကအမှန်ပေးတော်မူ၏တွေ့ရတယ်ဆိုတော့ဒီညမှာဘုရားသခင်ကနော်ဘုရားသခင်ကကျွန်တော်ရဲ့လှုပ်ဆောင်မှုပါတဲ့အတိတ်ဘက်ကနော်ဒါအိမ်ဆောက်တာရယ်မြို့ဆောက်တာရယ်နော်အလုတ်ကိုစူးစမ်းလုပ်တာရင်းနဲ့ဥမာပေးထားတာနော်အဲ့တော့အဲ့ဒီလှုပ်ဆောင်မှုတိုင်းမှာတဲ့ဘုရားသခင်မပါဘူးဆိုရင်နော်ဘုရားရဲ့ကောင်းချီးမင်္ဂလာသာမပါခဲ့ဘူးဆိုရင်နော်တို့ရဲ့စူးစမ်းမှုဟာဘယ်တော့ပဲစူးစမ်းဟာလားကောင်းကောင်းအေးရမယ်နားမယ်နော်နေပူမိုးရွာရသည့်ဥဒ္ဓတံခံနိုင်ဖို့အတွက်လုံလုံချုံချုံနဲ့အလိုငိမ့်ချမ်းတဲ့နေရာမှာကောင်းကောင်းစားမယ်နားမယ်အိပ်မယ်ဆိုပြီးတော့မှအိမ်ဆောက်ပြင်မယ်တဲ့အိမ်ဆောက်ပြင်မယ်တဲ့အေးကောင်းကောင်းနားမှာပို့ဘူးတဲ့အတိတ်ပဲကနော်သူနဲ့သူပဲတဲ့မြို့ရိုးကြီးတွေဆောက်ပြီးတော့မှကင်းတယ်အထက်ထချရင်တော့မှအတိတ်ပဲကတော့ကိုယ့်ကိုယ်ကိုလုံခြုံအောင်အမျိုးမျိုးစဉ်းစားမယ်ပို့ဒါပေမဲ့မလုံခြုံဘူးတဲ့ဘုရားသခင်မပိုင်ဘယ်ကောင်းကြီးမင်္ဂလာသာမရှိခဲ့မလုံခြုံဘူးသူနဲ့သူပဲတဲ့နေညာမပြတ်မအေးရမဆားရဟောနော်အေးပင်ပင်ပန်းမနဲ့ဆူဆောင်းနေပင်ပင်ပန်းမနဲ့အလုပ်လုပ်တယ်ကြိုးစားတယ်ဒါပေမဲ့ဘုရားသခင်ရတာကောင်းချီးမပေးရင်အချင်းနှစ်ပဲနော်အချင်းနှစ်ပဲအဲ့ဒါဘသူကမင်္ဂလာသွားဖြစ်တယ်လဲဆိုရင်တဲ့ဘုရားသခင်ဒီတဲ့နော်အိပ်ပျော်ရသောအခွင့်ကိုချစ်တော်မူသောသူကအမှန်ပေးတော်မူ၏။ကဲ။ဘုရားသခင်ကတဲ့။နော်။ဘသူကိုချစ်တယ်လဲ။ तू ချစ်တဲ့သူကိုပါလဲ။အိပ်ပျော်ရသောအခွင့်ကိုအမှန်ပေးတယ်။ပြောရတွေ့ရတယ်။ဆိုတော့ဒီနေ့အိပ်ပျော်ရတဲ့အခွင့်ကိုမစင်စားခင်ပါ။နော်။ဘုရားသခင်ကချစ်တဲ့သူတဲ့ဒီညမှာ။နော်။ဒါစင်စားရရှိပါတယ်။လောကီသားအလုံးကိုချစ်တာမဟုတ်လားပြောရရှိတယ်နော်ယောဟန်ခန်းသုံးစာပိုက်16မှာပြောလဲဘုရားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရသည်ခြင်းကဘုရားသခင်သည်မိမိ၌တပါးတီးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လို့ပြောတယ်လေအဲ့ဒါဆိုလောကီသားတွေချစ်တယ်ပေါ့ဒါပေမဲ့ဒီနေရာမှာဒီချစ်ချင်းကြတော့ဘုရားသခင်သားတော်ကိုယုံကြည်တော်သူများကိုထာဝရအသက်ကိုပေးတဲ့ချင်းတာဖြစ်တယ်။နော်။နောက်တဆင့်ပေါ့အဲ့ဒီယုံကြည်သူတွေအတွက်ဘုရားချစ်ချင်းမြတ်တာကတမျိုးရှိသေးတယ်ခင်ဗျ။အဲ့ဒါကတော့ယောဟန်ခန်း14စာပေ27မှာငါပညာတို့ကိုရ၍စောင့်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်ငါကိုချစ်တော်သူကိုငါခမဲတော်သည်ချစ်တော်မူမည်ဟောနော်ကိုချစ်ပြီးသားထာဝရတရားဖို့တားတော်စွန့်တောင်ချစ်တယ်ဟောကနော်ပြီးသွားပြီနော်အဲ့လိုချစ်ချင်းတောင်လက်ခံပြီးယုံကြည်လက်ခံတော်သူကိုပြောနေတာအဲ့လူแท้ကတဲ့ယုံကြည်သူแท้ကနာခံခြင်းရှိတဲ့သူကိုတဲ့ညွန့်နေတာအဲ့လူကယေရှုကိုချစ်တော်သူဖြစ်တယ်ယေရှုချစ်တော်သူသည်ဘုရားသခင်ကချစ်မယ်အဲ့ချစ်ခြင်းကိုပြောတာခုပြောချင်တာနော်ခမဲတော်ကိုချစ်တော်မူမည်ငါသည်လည်းထိုသူကိုချစ်၍သူ့အားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏အောင်းရည်နော်ယေရှုကကိုယ်တိုင်ထင်ရှားမယ်သူ့ကိုခမဲတော်ကလည်းချစ်မယ်ချစ်ပြီးသားကိုပြောတာမဟုတ်နော်ချစ်မယ်အဲ့ဒါယုံကြည်သူแท้ကဟောနော်ယေရှုခရစ်တော်ရဲ့စကားကိုနားထောင်တဲ့သူနာခံခြင်းအတ္တရှိတဲ့သူ
ဘုရားသခင်ကချစ်မယ်လို့ပြောတယ်။အဲအဲ့ဒီသူ့ကိုဘုရားသခင်ကအဲ့၍ပျော်ရတဲ့အခွင့်ပေးတယ်။အောင်းကြိုက်။စဉ်းစားကြည့်ပါ။သူကတဲ့နော်သူကဘဝလုံးကြုံမှုအတွက်နားစရာလေးခိုးစရာလေးအနာယူဖို့အတွက်အိတ်ဆက်ဖို့အတွက်အင်ကောင်းရာကောင်းတိုက်ကြီးတာကြီးရှစ်ချင်လည်းရှိမယ်မရှစ်ချင်လည်းမရှိဘူး။ဒါပေမဲ့အိပ်ပျော်ရတဲ့ခွန်မရှိဘူး။သူကတဲ့နော်မြို့ရိုးကြီးတွေဟာလားအင်အားတောင့်တနေဆက်တက်ကြီးတွေရှစ်ချင်မှရှိမယ်။ဒါပေမဲ့သူကအိပ်ပျော်ရတဲ့ခွန်ရှိမယ်။သူကအလုပ်စူးစမ်းပြီးတော့မှဟာလားစီးစိမ်ဥစ္စာတွေနဲ့ငွေကြီးတွေနဲ့ချမ်းသာကြွယ်ဝတော့သူဖြစ်ရင်ဖြစ်မယ်မဖြစ်ရင်မဖြစ်ဘူးဒါပေမဲ့အဲ့ရွေးပြောရတော့အခွင့်ရှိတော့သူဖြစ်မယ်ဟာလေလုယာဒါကြောင့်ဓမ္မမိတ်ဆွေဒီနေ့အဲ့ဒါကဘာနဲ့တူလဲဆိုတော့ကောင်းကင်ဘုံရဲ့အရတာကိုမြေကြီးပေါ်မှာကျူပြီးတော့မှဆန်စားခွင့်ရတယ်သူနဲ့အတူတူပဲဖြစ်ပါတယ်ရှိချင်းမရှိချင်းချမ်းချင်းအေးချင်းဘာလို့မဆိုင်ဘူးအစဉ်ပြေချင်းမပြေချင်းနဲ့မဆိုင်ဘူးကောင်းကောင်းအေးရတဲ့ခွန်ပေးတယ်ဒါပဲလားမဟုတ်ဘူးခင်ဗျအောက်ကိုဆက်ဖတ်တဲ့ခါမှာကျွန်တော်တို့เนาะဘုရားသခင်သူ့ချစ်တဲ့သူကိုเนาะဘာလို့ထပ်ပေးလဲဆိုတော့ဖွားမြင်သောသားသမီးတို့သည်ထာဝရဘုရားဆုချောက်ပေးသနာတော်မူသောအမွေဥစ္စာဖြစ်ကြ၏ကဲတာသမီးတွေလည်းပြောမယ်ဖျားသခင်ကသူတို့ပြောတဲ့ခါမှာတာသမီးများတဲ့ယုံကြည်သူများကိုနာခံခြင်းမရှိဘူးလို့ပြောချင်တာမဟုတ်ပါဘူးဒါကသူ့အကြောင်းနဲ့သူပေါ့နော်အခုပြောတာကဒီကောင်းစဉ်နဲ့ကျွန်တော်ပြောတာပါပေါ့နော်ဆိုတော့သူနဲ့သူပေါ့ခုနအိမ်မပြောတဲ့သူတွေလဲအိမ်မပြောတဲ့သူအားလုံးတို့ကိုဖျားသခင်မချစ်တော့ဘူးလို့လည်းဆိုလို့ချင်တာမဟုတ်ပါဘူးအဲအိမ်မပြောတဲ့သူတွေတဲ့အသားဝန်းထဲမှာဆိုလို့နော်အဲဒါမှဒီမှာတော့အဲ့လိုပြောတာပေါ့နော်အိပ်ပြောချစ်တဲ့သူကိုတော့အိပ်ပြောရဲခွင့်ပေးတယ်အဲ့တော့ဘုရားကမချစ်ဘူးလားဆိုတော့ချစ်ပါတယ်ချစ်တယ်ဒါပေမဲ့ချစ်ကနှစ်ဆင့်လေးရှိတယ်လို့ပြောအောင်ပထမကတော့ဒါတော့ပေးတဲ့အထိချစ်တယ်ဒုတိယကတော့နော်နာခံခြင်းရှိတော့ကြောင့်သူများတွေလည်းယုံကြည်သူအထက်ပို့ပြီးချစ်တယ်နော်ချစ်တဲ့အတွက်အိပ်ပြောတဲ့အခွင့်ပေးတယ်အဲ့ဒါအိပ်ပြောရှင်ရွှေနဲ့ဝင်လို့မရဘူးရွှေဂရင်ကြီးနဲ့အိပ်လို့လည်းမဟုတ်ဘူးနော်ဘယ်လိုအိပ်အိပ်ရတဲ့အခွင့်ရှိတယ်ပြောတယ်အိပ်ပြောတယ်ပေါ့နော်စစ်ချမ်းသာတာပေါ့ပြောချင်တာနော်ကဲဟုတ်ပြီအဲ့လိုကိုတဲ့သားသမီးတွေကိုလည်းပေးမယ်အဲ့ဒီသားသမီးတွေကတဲ့ဘာလို့ဖို့ပေးသလဲဆိုရင်တဲ့စုချတာနော်အမွေအနေနဲ့ဘာလို့ဖို့လဲဆိုတော့သူ့ကိုကာွယ်ရှောက်ရှောက်ဖို့ဒါလို့ပြောချင်တာအတက်ပြုံဖွားမြင်သောသားသမီးတို့သည်သူရဲ့လက်နဲ့ရှိသောမြားကဲ့သို့ဖြစ်ကြ၏မြားဆိုတာနော်အသက်ကြီးတဲ့ခါမှာတို့နော်ဘုရားကဘုရားသခင်ရဲ့နာခံခြင်းရှိတဲ့သူအတွက်ဘုရားသခင်ပေးတဲ့သားသမီးတွေဟာတဲ့သူ့ကိုပြန်ကာကွယ်ရှောင်ရှောက်ဖို့သူ့ကိုလုံလုံချုံချုံနဲ့ဆက်ပြီးတော့မှအိပ်ပျော်ရတဲ့ခွင့်ရှိဖို့အတွက်အကာအကွယ်ဖြစ်လာမယ်အဲ့လိုပြောချင်တာဒါလေးကိုဆက်ပြီးတော့မှကျွန်တော်ရှင်းသွားမှာဆိုလို့နော်စာပိုက်အခန်း128ကိုကြည့်မယ်ဆိုရင်တော့တာရဖျားကိုကြောက်ရွံ့၍လမ်းခရီးတော်သို့လိုက်သွားသည်မတော်သူတို့သည်မင်္ဂလာရှိကြ၏ထိုတို့ပြုလင်းတင်သည်မိမိလက်နှင့်လှုပ်ဆောင်၍ရသောအစာကိုစားရလိမ့်မည်မင်္ဂလာရွှေကောင်းစားလိမ့်မည်ဒီလိုပြောတာတွေ့ရတယ်နော်ဆိုတော့ခုနလူဘက်ကကိုစူးစမ်းနေတာကောင်းကောင်းနေနိုင်ဖို့အတွက်နော်အင်္ဂလိပ်အနားယူဖို့အတွက်နော်အိပ်ဖို့အတွက်လေရမိုးရခံရဖို့ကလွတ်ပြီးတော့မှခိုလုံဖို့အတွက်နင်းနင်းထွေးထွေးလေးတတရာလေးနေရဖို့အတွက်အင်္ဂလိပ်ဆောက်တယ်။အော်ဘွားလုံးချုံမှုအတွက်မလို့လဲအထက်ထက်မြို့ရိုးတွေကင်းနေကြတာလေ။အော်ဒီထက်မကောက်ဘူးတဲ့သူရှာတယ်တဲ့နော်ရှာတယ်စောစောထားလေညာနေတဲ့တိုင်မအိပ်ပဲနေလေပင်မစွာအစာစားနေရတော့လေအကျိုးမရှိကျိုးရှိဘသူကကျိုးရှိတယ်လေအဲ့လိုလှုပ်တဲ့ခါမှာစန့်ကျင်ဘက်အဲ့လိုမလှုပ်ရဘူးလို့မပြောဘူးအဲ့လိုလှုပ်တဲ့ခါမှာဘသူကကျိုးရှိမလဲဆိုရင်ဖ
ဖျားသခင်ရဲ့စကားကိုနားခံခြင်းရှိတော်သူဖျားသခင်ကယုံကြည်သူအချင်းချင်းတဲ့မှာတိုင်းချစ်တော်ကြောင့်အဲ့လိုကအကျိုးရှိမယ်အကျိုးရှိမယ်အရင်ကြီးတော့လဲတားပင်မအောင်လုပ်ရခြင်းမလုပ်ရမယ်ဒါပေမဲ့အေးစေစေအေးပြောရတဲ့ခွန်ရှိမယ်ဒါပြောချင်တာနော်အောင်စရာအဲ့လားအဲ့ဒါထက်ဘဝရဲ့အနှစ်သာရပါရှိဦးမှာတော့အေးပြောတယ်ဆိုကြတဲ့ကစိုးရင်တော့ကမရှိဘူးပေါ့ပူပင်ခြင်းမရှိဘူးပေါ့သူ့ဘဝလုံးချုံနေတယ်ပေါ့စိတ်ချမ်းသာနေတယ်ပေါ့သူလိုမျိုးပြောချင်တာပေါ့ဒီကျမ်းစာဆိုလိုရင်းကိုပြောတာနော်အေးပြောတဲ့သူတိုင်းတော့အဲ့ဖြစ်တယ်လို့ပြောချင်တာမဟုတ်ဘဲနဲ့ကျမ်းစာဆိုလိုခြင်းပြောတာပါဘုရားသခင်ကောင်းကြီးကအဲ့လိုရှိတယ်လို့ပြောချင်တာပြီးရင်ခုနပြောတာဘုရားသခင်ကြောက်ရွံ့တယ်လမ်းကြီးလိုက်တယ်ဆိုဒါလည်းနာခံခြင်းမင်္ဂလာပဲဟုတ်နော်သူကတော့သူလို့သမားအကျိုးရှိမယ်တဲ့ဟုတ်နော်ခုနကတော့ဖယောင်းမပါတော့အိမ်ဆောက်လည်းအကျိုးမရှိဘူးမြို့ဆောက်လည်းအကျိုးမရှိဘူးပင်မဆောင်လို့လည်းအကျိုးမရှိဘူးဒီမှာတော့ပါလေအကျိုးရှိမယ်တဲ့နာခံခြင်းရှိတဲ့သူကလို့သမားအကျိုးရှိမယ်မိမိလည်းနဲ့လှုပ်ဆောင်ရရတော့အစာကိုစားလိမ့်မယ်မင်္ဂလာရှိကောင်းဆောင်လိမ့်မယ်အောက်ပိုင်းဆက်ဖတ်မယ်ဆိုတော့သူဇနီးသားသမီးမိသားစုဟာသူ့အတွက်ဖယောင်းခင်ကောင်းကြီးမင်္ဂလာဖြစ်မယ်အသက်ရှင်မယ်ကြာမှာမယ်မိတားသမီးရဲ့တားသမီးတွေလည်းအများရဲ့ခွင့်ရှိမယ်ပြောရတွေ့ရပါတယ်ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့အားပေးခြင်းနဲ့ယုံကြည်သူများကျွန်တော်တတမှာနော်တတိထားကြပါဘုရားသခင်ကသင်နဲ့ကျွန်တော်ကိုချစ်လို့အပင်ငယ်ကြမယ်အပင်ငယ်လက်ကြတင်ပါလျက်နဲ့တားတော်ရင်းကိုတော့မနှမျောပဲကျွန်တော်တို့ပြေးပြေးရွေးနှုတ်တာဒါလေးကိုကျွန်တော်ယုံကြည်သွားဖြစ်ကျွန်တော်ဟာသာရတက်ရကြတယ်ကျေးဇူးခံရကြတယ်ဒါတင်ပဲလားတဲ့ဒါတင်ပဲလားမဟုတ်ဘူးပေါ့လောကမှာကျွန်တော်ဆက်ထားတယ်ကောင်းကင်မခေါ်သေးဘူးဆိုတာကျွန်တော်ပြောနေကြစကားတိုင်းပါပဲနော်စကားတိုင်းပါပဲဒီနေ့ဖယားသခင်စကားကိုနားထောင်ဖို့ဖြစ်တယ်နားထောင်ခြင်းဖြင့်ဒီနေ့လောကမှာတမူထူးခြားပြီတော့မှအချင်းနဲ့ကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ပဲနဲ့နော်စိတ်ချမ်းသာပြီတော့မှအိပ်ပျော်ရတဲ့အခွင့်ရှိတော်သူဖြစ်မယ်အဲ့ဒါပဲလားမဟုတ်ဘူးတဲ့เนาะအသက်ကြီးတဲ့ကာလမှာလည်းအသားသမီးတွေကရှောင်ရှောင်ပြီးတော့မှဆက်ပြီးအိပ်ပျော်အောင်မယ်လုံချုံနေမယ်เนาะအဲ့ဒါပဲလားမဟုတ်ပါဘူးလုံသမားအကျိုးရှိမယ်တဲ့အကျိုးရှိမယ်အသက်လည်းရှိမယ်ကောင်းစားမယ်ချမ်းသာကြွယ်ဝမယ်ချမ်းသာမယ်လို့ပြောတဲ့ခါမှာတချို့ကเนาะနားလည်မှုလွဲနေပါတယ်ဒီနေ့ကျွန်တော်ယုံကြည်သူတွေဆင်းရဲတာအကြောင်းမျိုးရှိပါတယ်နော်တချို့ကြတော့လေနာခံခြင်းရှိလို့ဆင်းရဲတဲ့သူလည်းရှိတယ်ဆင်းရဲခံတာပေါ့ခရစ်တော်အတွက်ကြောင့်နော်တချို့ကြတော့လေပေါ့အထွေထူးရှင်းနေဆိုပြီးတော့တော့လိုက်တာတော့လည်းမဟုတ်ဘူးဒါပေမဲ့ဘုရားသခင်အလိုတော်ကြောင့်ဟောနော်ဆိုကြပါစို့ဆင်းရဲသားရဲ့ကွက်ထဲမှာနေရတယ်ဆင်းရဲရတယ်ရှင်းရရှာတယ်ဘာကြောင့်လဲအဲ့ဒီရဲ့ကွက်ထဲကဆင်းရဲသားတယ်ဘုရားကိုတိဖို့ဘုရားလိုရှိလို့ဒါမျိုးလည်းရှိတယ်ပေါ့အကြောင်းမျိုးရှိပါတယ်ဒါကြောင့်ဆင်းရဲတိုင်းဟာဆင်းရဲတာအမင်္ဂလာမဟုတ်ပါဘူးလို့တခုပြောနေတာကတော့နာခံခြင်းအဖြစ်ဟာလားချမ်းသာခြင်းဆိုတာစိတ်ချမ်းသာမှုအဓိကပြောတာပါငွေချီးကိုအဓိကမဆိုလို့ဘူးအဲ့ဒါကြောင့်အိပ်ပျော်နေတာပေါ့အိပ်ပျော်တယ်လို့ပြောတဲ့ခါမှာအိပ်ယုံလေးကိုပြောတာမဟုတ်ပါဘူးအဓိကပြောချင်တာကစိတ်ချမ်းသာနေတယ်လို့လုံခြုံနေတယ်လို့သူ့စိတ်ကတော့ကြွယ်ဝနေတယ်လို့အဲ့လိုပြောချင်တာပါဒါကြောင့်ဓမ္မမိတ်ဆွေနော်အချားလည်းမရှိပါဘူးပေါ့ခုံပြန်ကြော်လွားပြီးတော့မှကောင်းစားဖို့လဲမကြိုးစားပါနဲ့ဒါတွေကနော်စိတ်ခံစားမှုပါနော်စိတ်ခံစားမှုပါဘုရားသခင်နီလန်တိုင်းပဲဘုရားသခင်ရဲ့စကားကိုနားထောင်ပါအဲ့ဆိုရင်နာခံခြင်းရဲ့မင်္ဂလာနဲ့ပြည့်စုံတော်သူဖြစ်လိမ့်မယ်လို့ခွာပေးနေနေကုန်ချုပ်ပါတယ်ဒီနေ့အားလုံးဘုရားသခင်ကောင်းချီးပေးပါစေအာမင်